အခုဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်မှာပါမြမအရေးဆုံးဖြတ်ချက်တွေတိုးတက်မှုရှိမရှိသုံးသပ်မဲ့လုံခြုံရေးကောင်စီရဲ့တနင်္လာနေ့ဆွေးနွေးပွဲမှာပုံမထိရောက်တဲ့အရေးယူဆောင်ရွက်ချက်တွေလှုပ်ဆောင်နိုင်ဖို့မျှော်လင့်ကြောင်းကုလသမဂ္ဂဆိုင်ရာပြတိတ်သက်မကြီး Woodward ကပြောကြားလိုက်ပါတယ်မတ်လ23ရက်တနင်္လာနေ့မွန်းလွဲပိုင်းမှာကျင်းပခဲ့တဲ့လုံခြုံရေးကောင်စီရဲ့မြမအရေးတကပိတ်ဆွေးနွေးပွဲအကြောင်းကိုကြည့်ကြရအောင်ပါရှင်ပြီးခဲ့တဲ့ဒီဇင်ဘာလကချမှတ်ခဲ့တဲ့လုံခြုံရေးကောင်စီရဲ့ပထမဆုံးကြိမ်မြမအရေးဆုံးဖြတ်ချက်နဲ့ပတ်သက်လို့အကောင့်ထဲဖော်မှုရှိမရှိသုံးသက်တဲ့ဆွေးနွေးပွဲကိုတနင်္လာနေ့မွန်းလွယ်ပိုင်း3နာရီကလုံခြုံရေးကောင်စီမှတကပိတ်ကျင်းပခဲ့တာပါဆွေးနွေးပွဲမတိုင်ခင်မှာသတင်းတောက်တွေနဲ့တွေ့ဆုံခဲ့တဲ့ကုလသမဂ္ဂဆိုင်ရာဗြိတိန်အမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဘာဘရာဝုဒ်ဝတ်ကတော့မြန်မာစစ်ကောင်စီရဲ့ဖိနှိပ်မှုအောက်မှာမြန်မာပြည်သူတွေရဲ့ကြာရှည်ခံစားမှုတွေကိုအဆုံးသတ်စေရေးလုံခြုံရေးကောင်စီရဲ့ဒီကနေ့ဆွေးနွေးပွဲကနေတိုးတက်မှုတွေလုပ်နိုင်အောင်မျှော်လင့်ထားကြောင်းပြောကြားခဲ့ပါတယ်။တကယ်ပိတ်ကျင်းပမဲ့လုံခြုံရေးကောင်စီရဲ့ဆွေးနွေးပွဲအတွင်းမှာအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးရက်နိုနဲ့ကုလသမဂ္ဂအထူးသံတမန်နိုလင်းဟေဇာရုကအစီအခံတင်ပြဖို့ရှိကြောင်းလဲသူကပြောပါတယ်သူတို့တွေဟာတက်မတော်အပါအဝင် NUG နဲ့အရက်ဖက်အဖွဲ့အစည်းတွေစတဲ့သက်ဆိုင်သူတွေနဲ့တွေ့ဆုံဆွေးနွေးထားတဲ့အခြေအနေတွေကိုရှင်းလင်းပြောပြဖို့ရှိတယ်လို့တမ်မတ်ကြီးဝုဒ်ဘော့ကဆိုပါတယ်ဒါအပြင်လုံခြုံရေးကောင်စီအနေနဲ့အာဆီယံရဲ့မြန်မာရေးဘုံသဘောတူညီချက်၅ရပ်ကိုအပြည့်အဝသဘောတူထောက်ခံထားတယ်ဆိုတဲ့အချက်ကိုလည်းတမ်မတ်ကြီးဝုဒ်ဝတ်ကရှင်းရှင်းလင်းလင်းပြောကြားခဲ့ပါတယ်။လုံခြုံရေးကောင်စီအနေနဲ့မြန်မာရေးထိရောက်အောင်ကောင်တွေဆောင်ရွက်ဖို့အရေးကြီးကြောင်းကုလသမဂ္ဂဆိုင်ရာနော်ဝေးတမ်မတ်ကြီးမိုနာဂျယ်ကတနင်္လာနေ့ကနယူးယောက်ကုလသမဂ္ဂဌာနချုပ်မှပြုလုပ်တဲ့မြန်မာအမျိုးသမီးလူ့ခွင့်ရေးကာကွယ်သူတွေရဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ And we got the resolution later. ကျမတို့လုံနိုင်ခဲ့တယ်လို့ထင်ပါတယ်။မြန်မာအရေးဆွေးနွေးပွဲတွေအများကြီးရှိခဲ့ပြီးတဲ့နောက်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ချနိုင်ခဲ့တဲ့ဆိုတဲ့တိုးတက်မှုရှိလာပါတယ်။ဒါဟာကြီးမားတဲ့အောင်မြင်မှုတစ်ခုလို့ကျမမြင်ပါတယ်။ဒါပေမဲ့နောက်ဆက်တွဲဘာဖြစ်လာမှာလဲ။ဘာဆက်လုပ်မှာလဲဆိုတာကအရေးကြီးပါတယ်။အခုလိုမြန်မာနိုင်ငံကရဲရင့်တဲ့အမျိုးသမီးတွေအရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အသံတွေကိုကြားသိဖော်ထုတ်နိုင်ဖို့လုံခြုံရေးကောင်စီမှပွင့်လင်းမြင်သာတဲ့မြန်မာအရေးဆွေးနွေးပွဲတွေပြုလုပ်နိုင်ဖို့အခုအချိန်မှအရေးကြီးနေပါတယ်။အထူးသဖြင့်တနင်္လာနေ့မှာပြုလုပ်တဲ့မြမအရေးလုံခြုံရေးကောင်စီလိုတကပိတ်ဆွေးနွေးပွဲဆိုတာမျိုးမဖြစ်သင့်ဘူးဆိုတာကိုပြသတဲ့အနေနဲ့တနေ့တည်းမှာပဲလူထုအခြေပြုအမျိုးသမီးအဖွဲ့အစည်းတွေရဲ့အတန်ကိုဖော်ထုတ်တဲ့အနေနဲ့အခုလိုသတင်းစာရှင်းလင်းပွဲကိုဥဆောင်ကျင်းပရတာဖြစ်တယ်လို့လည်းတမ်မတ်ကြီးကဆိုပါတယ်ကုလသမဂ္ဂအတွေ့အမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်းဟေဇာအနေနဲ့လုံခြုံရေးကောင်စီတကပိတ်ဆွေးနွေးပွဲမှာလူကိုယ်တိုင်တက်ရောက်တင်ပြမယ့်အကြောင်းအရာတွေနဲ့ပတ်သက်လို့တော့တနင်္လာနေ့ကနယူးယောက်ကုလသမဂ္ဂဌာနချုပ်မှပုံမှန်ပြုလုပ်တဲ့အတွေ့အမှုချုပ်ရုံးရဲ့သတင်းစာရှင်းလင်းပွဲအတွင်းပြောခွင့်ရစတီဖင်ဒူဂျရစ်ကအခုလိုပြောပါတယ်She will update on her efforts to support the implementation of Resolution 2669. ကုလသမဂ္ဂအထွေထွေညီလာခံမှာနိုလင်းဟေဇာအနေနဲ့မြမရေးအစီအခံတင်ပြဖို့ရှိကြောင်းလဲစတီဖင်ဒူဂျရက်ကဆိုပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလကချမှတ်ခဲ့တဲ့လုံခြုံရေးကောင်စီရဲ့ပထမဆုံးအကြိမ်မြမရေးဆုံးဖြတ်ချက်ထဲမှာတော့မြမနိုင်ငံကအကြမ်းဖက်မှုတွေကိုချက်ချင်းရပ်ဆိုင်ပြီးအာဆီယံဘုံသဘောတူညီချက်၅ရပ်ကိုအခိုင်အမာအကောင့်ထည့်ဖော်ဖို့မြမပြည်သူတွေရဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးကိုလေးစားလိုက်နာဖို့နဲ့ချိုးဖောက်ကျူးလွန်သူတွေကိုအရေးယူနိုင်ဖို့လူသားချင်းစာနာထောက်ထားမှုလိုအပ်နေသူတွေစီကိုအကူအညီတွေအဟန့်တားမရှိပေးရနိုင်ဖို့ပါဝင်ပါတယ်။ဒါအပြင်ဒေါက်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်အပါအဝင်မတရားဖမ်းဆီးထားသူတွေကိုချက်ချင်းလွှတ်ပေးဖို့လည်းတောင်းဆိုထားပါတယ်ရှင်။